Good morning, good afternoon, and good evening to all venerable airports. My name is Teacher Brian, and welcome back to our last episode of the lesson. မင်္ဂလာပါဘုံတို့ဗျာတပည့်တော်ဆရာညနေဖြူပဲဖြစ်ပါတယ်ဗျာတပည့်တော်ရဲ့သင်ခန်းစာဒီနောက်ဆုံးသင်ခန်းစာ lesson တွေကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုပါတယ်ဗျာဆိုတော့တပည့်တော်တို့ဒီနောက်ဆုံးသင်ခန်းစာလေးပါတပည့်တော်တို့အနေနဲ့ success criteria တွေကိုဒါလေ့လာမှာဖြစ်ပါတယ်ဗျာဆိုတော့တပည့်တော်တို့ success criteria ၄မျိုးကိုလေ့လာပါမယ်ဗျာပထမဆုံးအနေနဲ့တပည့်တော်တို့ speaking success criteria ဆိုတဲ့ဒီလိုစကားပြောတဲ့အချိန်မှာလိုက်နာတဲ့အချက်ကလေးတွေကိုတပည့်တော်တို့အနေနဲ့ဒီလေ့လာကြည့်ပါမယ်ဗျာ so I will read for you so that you can understand the success criteria that we should use while we are speaking. All right, so let's start from the first one. အဲ့တော့ဒီဗီဒီယိုကနေပြီးတော့ဖတ်ပြရှင်ပြတို့ကိုဖတ်ပြပြီးတော့ရှင်းပြပါမယ်ဗျာ I can speak clearly so the listener understand အဲ့တော့ဒီဗီဒီယိုအနေနဲ့ဒီဗီဒီယိုရဲ့ဒီနားထောင်နေတဲ့သူတွေကိုရှင်းရှင်းလင်းလင်းကြားအောင်ရှင်းရှင်းလင်းလင်းနားလည်အောင်ဆိုပြီးတော့ဒီဗီဒီယိုအနေနဲ့စကားပြောတဲ့အချိန်မှာရှင်းရှင်းလင်းလင်းဒါပြောဖို့လိုအပ်တယ်လို့ပြောခြင်းဖြစ်ပါတယ်ဗျာဒုတိယကတော့ I can use a wide range of vocabulary ဒါကတော့ဒီလိုဒီကိုစကားပြောတဲ့နေရာမှာအင်္ဂလိပ်စကားပြောတဲ့အချိန်မှာဒီလိုဒီဝေါ်ဟာရစကားလုံးတွေကိုကြွကြွဝဝသုံးပြီးတော့စကားပြောရမယ်လို့ပြောခြင်းဖြစ်ပါတယ်ဗျာတတိယတော့ဒီလို I can pronounce words correctly ဒီစကားလုံးတွေရဲ့အတန်အတွက်တွေကိုမှန်မှန်ကန်ဒါထွက်ရမယ်လို့ဒါပြောခြင်းဖြစ်ပါတယ်ဗျာဒီလိုအင်္ဂလိပ်စာဒီပြောတဲ့အချိန်မှာအတန်အတွက်တွေကလည်းတကယ်အရေးပါတာဖြစ်တဲ့ကြောင့်ဒီလို pronounce ပြချလောက်မယ်လို့ပြောခြင်းဖြစ်ပါတယ်ဗျာနောက်တစ်ချက်ကတော့ဒီလို I can use intonation and expression to add meaning ဒီလိုစကားပြောတဲ့နေရာမှာလေယူလေးသိန်းအတန်အနှိမ့်မြင့်အတက်ကြတွေကိုဒါအသုံးပြီးတော့အဓိပ္ပာယ်တစ်ခုပေါအောင်အဓိပ္ပာယ်တစ်ခုရအောင်ဒီလိုပြောကြမှာဖြစ်ပါတယ်ဗျာဆိုနောက်တစ်ချက်ကတော့ဒီလို I can link my ideas together ဒီလိုတွေ idea တွေအတွေးခေါ်တွေကိုဒါစကားပြောတဲ့အချိန်မှာဒီတစုတစည်းရဲ့ပေါင်းဆက်စွာပြောနိုင်ဖို့ဒါဖြစ်ပါတယ်ဗျာနောက်တစ်ချက်ကတော့ I can use different sentence structures ဒါကတော့ဒီလိုဒီ sentence structure ဆိုတဲ့အတိုင်းပဲဒီလို grammar နဲ့သွားပြီးတော့ပတ်သက်ပါတယ်ဗျာဒီလိုစကားပြောတဲ့အချိန်မှာဒီ sentence structures ဝါကျတိစောက်ပုံအမျိုးမျိုးကိုအသုံးပြုပြီးတော့ပြောရမယ်လို့ပြောခြင်းဖြစ်ပါတယ်ဗျာနောက်တစ်ချက်ကတော့ဒီလို I can make few grammatical errors ဒီလိုအနေနဲ့ဒီ English စကားကိုပြောတဲ့အချိန်မှာ English စကားပဲပြောဒီလိုဘယ် language ကိုပဲပြောဒီလိုအနေနဲ့ဒီတရားမှန်ကန်ရမယ်တရားအတက်နိုင်ဆုံးအနည်းဆုံးဖြစ်အောင်ပြောရမယ်လို့ပြောခြင်းဖြစ်ပါတယ်ဗျာဒါဆိုရင်ဒီဗီဒီယိုအနေနဲ့နောက်ထပ်ဒီ success criteria လေးတစ်ခုကိုတွားပါမယ်ဗျာအဲ့ဒီ success criteria လေးကတော့ဒီလို reading success criteria ဆိုတဲ့စာဖတ်တဲ့အချိန်မှာလိုက်နာရမယ် success criteria လိုက်နာသင့်တဲ့ success criteria ဖြစ်ပါတယ်ဗျာ I can read titles and subheadings to understand the gist of the text I'm reading ဆိုလိုချင်တာတော့ဒီဗီဒီယိုအနေနဲ့ဒီခေါင်းစဉ်အခွဲတွေကိုဖတ်နိုင်ပြီးတော့ဒီစာပိုက်ဒီစာတပုတ်ဘာကိုအချင်းချုပ်စာတပုတ်ဘာကိုဆိုလိုလဲဆိုတာကိုဒီစာပိုက်တွေရဲ့ခေါင်းစဉ်အခွဲတွေကိုဖတ်ခြင်းအပြင်နားလည်နိုင်တယ်လို့ပြောခြင်းဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ I can read the first and last paragraph ဒီဗီဒီယိုဒီပထမဆုံးစာပိုက်နဲ့နောက်ဆုံးစာပိုက်ကိုဖတ်ပြီးတော့ and first and last line of each paragraph in between to understand the main content ဒီဗီဒီယိုစာဖတ်တဲ့နေရာမှာဒီပထမဆုံးတစ်ပိုက်သို့မဟုတ်နောက်ဆုံးပိုက်ကိုဒီစာပိုင်းတစ်ပိုက်ကိုဖတ်ပြီးတော့စာတစ်ပုဒ်လုံးရဲ့အဓိပ္ပာယ်ကိုနားလည်အောင်သို့မဟုတ်ပထမဆုံးစာကြောင်းတစ်ကြောင်းသို့မဟုတ်နောက်ဆုံးစာကြောင်းတစ်ကြောင်းကိုဖတ်ပြီးတော့စာပိုက်တစ်ပိုက်ရဲ့အဓိပ္ပာယ်ကိုနားလည်အောင်ဒီဖတ်တယ်လို့ဒါဒီလိုအဓိပ္ပာယ်ရပါတယ်ဗျာဒီလိုနားလည်အောင်ဖတ်တာလည်းဖတ်ခြင်းကလည်းဒီလို success criteria reading success criteria တခုဖြစ်ပါတယ်ဗျာ I can scan text to locate keywords ဒါကတော့ဒီလိုဒီစာဖတ်တဲ့နေရာမှာ keyword ဆိုတဲ့ဒီအဓိကကျတဲ့စကားလုံးတွေကိုဒါ scan လုပ်တယ်ဆိုတာမြင်လိုက်ရှာတာကိုပြောခြင်းဖြစ်ပါတယ်ဗျာစာဖတ်တဲ့အချိန်မှာကိုလိုချင်တဲ့ keywords ကို
မြင်မြင်လိုက်ရှာပြီးတော့ဖတ်ခြင်းလို့ပြောခြင်းဖြစ်ပါတယ်ဗျာအဲ့လိုဖတ်ခြင်းအပြင်ဒီဗီဒီယိုအနေနဲ့ဒီစာပိုင်းမှာပါတဲ့ key ideas အဓိကကျတဲ့ ideas တွေအချက်လက်တွေနဲ့အသေးစိတ်အရေးကြီးတဲ့အသေးစိတ်အချက်လက်တွေကိုဒါမြင်မြင်သိရှိနိုင်မှာပဲဖြစ်ပါတယ်ဗျာ I can place caption from text in the correct sequence ဒီဗီဒီယိုကဒီစာပိုင်းတွေကိုဖတ်ပြီးတော့ဒီဗီဒီယိုဒီစာပိုင်းနဲ့သင်လျော်မဲ့ခေါင်းစဉ်ခွဲလေးတွေကိုသူ့ရဲ့ sequence လိုက်ဒီအစဉ်လိုက်စီနိုင်တာကိုပြောခြင်းဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ဒီဗီဒီယို I can paraphrase text I have read အဲ့တော့ဒီဗီဒီယိုဒီကိုဖတ်ပြီးတဲ့စာပိုင်းတွေကိုပြန်ပြီးတော့ကိုယ့်ရဲ့စကားလုံးကိုယ့်ရဲ့ဝေါ်ဟာရတွေသုံးပြီးတော့ပြန်ရေးခြင်းပြန်ပြီးတော့စကားပြန်ပြောခြင်းဒါမှမဟုတ်ဒီဗီဒီယိုပြန်စာရေးခြင်းကိုပြောခြင်းဖြစ်ပါတယ်ဗျာ I can summarize the main points I have read ဒါတော့ဒီဗီဒီယိုဒီအပေါ်အချက်လေးနဲ့ဆင်ကြည့်ပါတယ်ဗျာဒီဗီဒီယိုဒီဖက်လိုက်တဲ့စာပိုင်းတွေကိုဒီဗီဒီယိုရဲ့စကားလုံးကိုယ်ပိုင်စကားလုံးတွေနဲ့ပြန်ပြီးတော့အချင်းချင်းရေးခြင်းလို့ပြောခြင်းဖြစ်ပါတယ်ဗျာနောက်တစ်ချက်ကတော့ဒီဗီဒီယို I can make decisions based on my understanding of the text ဒီဗီဒီယိုဒီစာပိုင်းရဲ့နားလည်မှုပေါ်မူတည်ပြီးတော့ဒီဗီဒီယိုကဆုံးဖြတ်ချက်တွေဒီ information တွေအပေါ်မှာဒီဗီဒီယိုနားလည်ပြီးတော့ဒီဆုံးဖြတ်ချက်တွေချနိုင်တယ်လို့ပြောခြင်းဖြစ်ပါတယ်ဗျာ I can understand questions based on my understanding of the text ဒီဗီဒီယိုအနေနဲ့ဒီစာပိုင်းကိုဖတ်ခြင်းအပြင်ဒီစာပိုင်းကနေနားလည်လိုက်တဲ့အသည့်နဲ့ဒီဗီဒီယိုဒီမေးခွန်းတွေကိုဖြေလို့ရမယ်လို့ပြောခြင်းဖြစ်ပါတယ်ဗျာဒီမှာဗျာဒါဆိုရင်တော့ဒီဗီဒီယိုနောက်ထပ် success criteria တစ်ခုဖြစ်တဲ့ writing success criteria ကိုသွားမှာဖြစ်ပါတယ်ဗျာပထမတစ်ချက်အနေနဲ့ I can use a wide range of vocabulary ဒီဗီဒီယိုဒီစာရေးတဲ့နေရာမှာခုနကစကားပြောသလိုပဲဒီဗီဒီယိုဒီ vocabulary ဝေါ်ဟာရကျွဲဝါစာဒီသုံးပြီးတော့ရေးနိုင်ရမယ်လို့ဒီဗီဒီယိုပြောခြင်းဖြစ်ပါတယ်ဗျာဒုတိယကတော့ဒီဗီဒီယို I can spell words accurately ဒီဗီဒီယို speaking success criteria နဲ့မတူတာက speaking success criteria မှာ pronounce ဖြစ်ပါတယ်ဗျာဒီမှာတော့ဒီဗီဒီယိုစာရေးရတာဖြစ်တဲ့ဒီကြောင့်spell ဆိုတဲ့စလုံးပေါင်းဒီဗီဒီယိုစလုံးပေါင်းတပ်ပုံတွေမှန်ကန်ရမယ်လို့ပြောခြင်းဖြစ်ပါတယ်ဗျာ I can use punctuation to add meaning ဗီဒီယိုဒီ punctuation ဆိုတာတော့ grammar နဲ့ညီဆက်ပါတယ်ဗျာဒီပုတ်ဖြတ်ပုတ်ရက်ဒီမှန်ကန်စွာဒါထည့်နိုင်ဖို့ဒါဒီကိုယ့်ရဲ့စာကြောင်းမှာပုတ်ဖြတ်ပုတ်ရက်တွေမှန်ကန်စွာသုံးတတ်ဖို့ပြောခြင်းဖြစ်ပါတယ်ဗျာ I can construct sentences in different ways ဒါကတော့ဒီဗီဒီယိုဒီမတူညီတဲ့ grammar patterns တွေမတူညီတဲ့စာကြောင်းတိဆောက်ပုံတွေကိုအသုံးပြုပြီးတော့စာကြောင်းတွေတိဆောက်ရမယ်လို့ပြောခြင်းဖြစ်ပါတယ်ဗျာ I can organize ideas and sometimes make links ဒါတော့ဒီဗီဒီယိုတွေတင်ပြခြင်းတဲ့အကြောင်းအရာအချက်လက်တွေဒီ idea စဉ်းစားတွေးခေါ်ပုံတွေကိုဒီတစ်ခုနဲ့တစ်ခုချိတ်ဆက်အောင်ဒါရေးသားမယ်လို့ရေးသားနိုင်တယ်လို့ဒါပြောခြင်းဖြစ်ပါတယ်ဗျာနောက်ချက်ကတော့ I can make few grammatical errors ဒီဗီဒီယိုအနေနဲ့အတက်နိုင်ဆုံးဒီတရားမမှားအောင်တရားအမှားနဲ့အောင်ရေးနိုင်ရမယ်လို့ရေးရမယ်လို့ဒီပြောခြင်းဖြစ်ပါတယ်ဗျာဒါဆိုရင်တော့ဒီဗီဒီယိုဒီ listening success criteria ကိုတွားမှာဖြစ်ပါတယ်ဗျာlistening success criteria မှာဆိုရင်ဒီဗီဒီယို I can recognize spoken words and sequences of spoken words ဒီဗီဒီယိုအနေနဲ့ဒီတစ်ဖက်လူကပြောလိုက်တဲ့စကားတွေပြောလိုက်တဲ့စကားလုံးတွေကိုဒါနားလည်သိရှိနိုင်တယ်လို့ပြောခြင်းဖြစ်ပါတယ်ဗျာ I can accurately repeat what I have heard အခုကြားလိုက်တဲ့စကားလုံးတွေကိုဒီမှန်ကန်စွာတစ်လုံးမကျန်မှန်ကန်စွာပြန်ပြီးတော့ပြောဆိုနိုင်တယ်လို့ပြောခြင်းဖြစ်ပါတယ်ဗျာ I can discern different speaker ဒါကတော့ဒီဗီဒီယိုဒီမတူညီတဲ့ဒီပြောဆိုသူတွေရဲ့အသံတွေကိုဒါနားလည်သိရှိနိုင်တယ်လို့ပြောခြင်းဖြစ်ပါတယ်ဗျာ I can understand and remember different spoken messages ဒါကတော့ဒီဗီဒီယိုဒီပြောဆိုလိုက်တဲ့မတူညီတဲ့ဒီအကြောင်းအရာအချက်လက်တွေကိုနားလည်ပြီးတော့မှတ်မိတယ်လို့ပြောခြင်းဖြစ်ပါတယ်ဗျာ I can process speech to extract meaning ဒါကတော့ဒီဗီဒီယိုဒီပြောလိုက်တဲ့စကားပေါ်မှာမူတည်ပြီးတော့ဒီဗီဒီယိုဒီစကားပေါ်မှာပါတဲ့အဓိပ္ပာယ်အချက်လက်တွေကိုဒါဒီကောက်နှုတ်ပြီးတော့နားလည်သိရှိနိုင်တယ်လို့ပြောခြင်းဖြစ်ပါတယ်ဗျာ I can respond appropriately to speech I have heard ဒါကတော့ဒီဗီဒီယိုဒီ conversation လုပ်တဲ့နေရာတွေမှာဒါဒီဗီဒီယိုအရေးကြီးပါတယ်ဗျာကိုမိမိကိုတရားကပြောလိုက်တဲ့စကားကိုပြန်ပြီးတော့ဒီ response ပြန်တုံ့ပြန်တဲ့စကားပြောဖို့ပြောနိုင်တယ်လို့ပြောခြင်းဖြစ်ပါတယ်ဗျာ I can process speech and summarize the main points I have heard ဒီကိုပြောလိုက်တဲ့စကားအပေါ်မှာမူတည်ပြီးတော့ဒီဗီဒီယိုပြန်ပြီးတော့တုံ့ပြန်တဲ့စကားဒါမှမဟုတ်ရင်ဒီဗီဒီယို
the atojo chaladigo piano nelu pare. I can make decisions based on the understanding of speech I have heard. Daro the bureau di ko jalai de sgabo maputi biro the subject di subject di go chana lu pyochen pare pia. Daro the bureau kuna the reading success criteria male the bureau pa pia. I can answer questions based on the understanding of speech I have heard. ဒါတော့ဒီပြီးတော့ဒီကိုကြားလိုက်တဲ့အကြောင်းအရာအချက်လက်ပေါ်စကားပေါ်ဒီပြီးတော့ဒီဘေးကွန်းတွေကိုဒါဖြည့်ချနိုင်တယ်လို့ပြောခြင်းဖြစ်ပါတယ်ဗျာဒီမှာဗျာဒါဆိုရင်တော့ဒီပြီးတော့အနေနဲ့ဒီ success criteria ၄ခုကိုဒီပြီးတော့ဒါလေ့လာခဲ့တာဖြစ်ပါတယ် speaking reading writing နဲ့ listening ဆိုပြီးတော့ success criteria ၄ခုကိုဒါပြီးတော့ဒီလေ့လာလိုက်ရတာဖြစ်ပါတယ်ဒီ success criteria ၄ခုကိုအရှင်ပြတို့အနေနဲ့ဒီ scale တစ်ခုခုသုံးတိုင်းဒီ listening reading writing speaking skill တစ်ခုသုံးတိုင်းဒီ success criteria လေးကိုဒါမှတ်မိမယ်လို့ဒီဗီဒီယိုကယုံကြည်ပါတယ်ဗျာဒါဒီဗီဒီယိုဒီ success criteria တွေကိုမှတ်မိတယ်မှတ်မိတင်ပါတယ်ဗျာဒါမှသာဒီဗီဒီယိုကဒီ English စာကိုအသုံးပြုတဲ့အခါမှာဒီဗီဒီယိုပို့ပြီးတော့မှတ်ကန်တယ်ပို့ပြီးတော့အဆင်ပြေချောမွေ့တဲ့ဒီနီလန်းတွေကိုနီလန်းနေနဲ့ဒါအသုံးပြုလို့ရမှာပဲဖြစ်ပါတယ်ဗျာဒါဆိုရင်တော့ဒီဗီဒီယိုအနေနဲ့ဒီနောက်ဆုံးသင်ခန်းစာလေးဖြစ်တဲ့ဒီ success criteria သင်ခန်းစာလေးနဲ့ဒီဗီဒီယိုကအရှင်ပြတို့ကိုနှုတ်ဆက်ခြင်းပါတယ်ဗျာဒီဗီဒီယိုကဒီနေရာမှာပဲဒီဗီဒီယိုလေးကိုအဆုံးသတ်ခြင်းပါတယ်ဗျာSo thank you for watching and I want to say goodbye from now